လာပါရှင်ကျမကတော့ဒီဂျူလိုင်းမှာ DBB ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုသားကြမှာဖြစ်ပါရဲ့ရှင်ကချင်ပြည်နယ်မန်စီမြို့နယ်မှာမေလ28ရက်နေ့မနက်ပိုင်းကစတင်ကစစ်ကောင်စီတပ်နဲ့ကချင်လူမျိုးရေးတပ် KIA တော်လှန်ရေးပူးပေါင်းတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရပါတယ် KIA နဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့ကစစ်ကောင်စီတပ်ရဲ့ချင်းမြန်တလင်းခမရ319ကိုတွားရောက်ထိုးစစ်ဆင်တိုက်ခိုက်ခဲ့တာလို့ဒေသခံတွေစီကနေသိရပါတယ်တိုက်ပွဲကပြင်းထန်နေပြီးလက်နက်ကြီးတွေနဲ့တောင်းလျှောက်ပစ်ခတ်နေပြီးမဲ့မိုးတက်တက်မဲမဲရွာနေလို့လေကြောင်းကနေလာရောက်ဘုံကျဲတာတော့မရှိဘူးလို့ဒေသခံတွေကပြောပါရယ်။ဒါမဲ့ဒရုန်းတွေဆင်လို့ဘုံကျဲတာမျိုးရှိတဲ့အတွက်ထိခိုက်သေးဆုံးမှုတွေရှိနိုင်တယ်လို့ဒေသခံတွေကဆိုပါရယ်။မန်စီမြို့နယ်အခြေဆိုင်ချင်းမြန်တရင်ခမရ319နဲ့ချင်းမြန်တရင်ခမရ601ကို KIA ကသိမ်းပိုက်နိုင်ဖို့ဆက်လက်စ조사နေရဆဲဖြစ်ပါရယ်။ပြည်ကရမေလာ16ရက်နေ့ကစတင်ပြီး KIA နဲ့တော်လိုင်းပူပေါင်းတပ်ဖွဲ့ကမန်စီမြို့မှာရှိတဲ့စစ်ကောင်စီလက်အောက်ခံရဲစခန်းအပါအဝင်ခဏဆိုင်ရာယုံ30ကျော်ကိုတောက်ခတ်ချိတ်ပိတ်စာကတ်ခဲ့ပါရရှင်။ချင်းပြည်နယ်တီးတဲ့မြို့ကိုမေလာ28ရက်နေ့ညနေ3နာရီဝန်းကျင်မှာစစ်ကောင်စီတပ်ကလေကြောင်းကနေပုံကျဲတဲ့အတွက်တီးတဲ့မြို့ပေါ်ကလူနေအိမ်တွေမီးလောင်ပျက်စီးကုန်ပြီးမြို့ကပြည်သူတွေနေရွှန့်ခွာထွက်ပြေးနေရတယ်လို့သိရပါရ။စစ်ကောင်စီတပ်ကလေကြောင်းကနေပုံကျဲနေရာကြောင့်တီးတဲ့မြို့ပေါ်ကလူနေအိမ်တွေမီးလောင်ပျက်စီးပြီးထောင်နဲ့ချီတဲ့မြို့ကနေဟာနေရွှန့်ခွာထွက်ပြေးနေရတယ်လို့သူကဆက်ပြောပြပါရယ်။ချင်းကြီးနောင်တော်လန်ရေးပူပေါင်းတပ်ဖွဲ့ဟာတီးတဲ့မြို့ကိုသိမ်းပိုက်နိုင်ဖို့အတွက်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ချင်းကြီးနောင်တော်လန်ရေးပူပေါင်းတပ်ဖွဲ့တွေတိုက်ပွဲပြင်းထန်နေရလဲဖြစ်ပါရယ်။မေလ28ရက်နေ့မနက်9နာရီဝန်းကျင်ကစတင်ပြီးတီးတဲ့မြို့ပေါ်မှာရှိတဲ့နေဆက်ဒေသနဲ့တိုင်းဒေသလူမျိုးများဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနနတ်တလယုံမြို့နယ်ထွေထွေအုပ်ချုပ်ရေးမှုယုံမြို့မရေစကန်နဲ့မိုက်ခရိုဝေ့စခန်းတို့ကိုချင်းညင်အောင်တော်လိုင်းပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ရရှိထားတယ်လို့သိရပါဗျ။စစ်ကောင်စီတပ်ကမေလ26ရက်နေ့မနက်ကလည်းတီးတိမ်မြို့နယ်ကကျေးရွာတချို့ကိုလေကြောင်းကနေဘုံကျဲပစ်ခတ်တိုက်ခိုက်ခဲ့လို့ဒေသခံပြည်သူတချို့ထိခိုက်သေဆုံးမှုတွေရှိခဲ့တယ်လို့လည်းသိရပါဗျရှင်။မိုးဝင်ရောက်လာပြီးမို့အခိုင်ပြည်နယ်မှာစစ်ကြောင်တိုင်းနဲ့ချီပြီးအရေးပေါ်အကူအညီတွေလိုအပ်နေတယ်လို့ဆိုပါတယ်။ထောင်တရင်ပြပို့ထားပါရဲ့ရှင်။ရှကိုင်းပြည်နယ်နေရာနှံ့တိုက်ပွဲတွေရှိနေတာကြောင့်စစ်ပီးရှောင်းတိမ့်နဲ့ခြေပြီးရှိနေတာပါ။ ULAA ရဲ့ထုတ်ပြန်ချက်အရသူတို့ထိန်းချုပ်ထားတဲ့နယ်မြေတွေမှာစစ်ပီးရှောင်းအရေးအတွက်က9တိမ့်ကျော်ရှိနေတယ်လို့သိရပါတယ်။လက်ရှိမှာတော့မိုးဝင်ရောက်လာပြီးမို့တိမ့်နဲ့ခြေရဲ့စစ်ပီးရှောင်းတွေဟာအရေးပေါ်အကူအညီတွေလိုအပ်နေတယ်လို့ဒေသခံတွေနဲ့ရခိုင်နိုင်ငံရေးတိုင်ဝမ်ကပြောပါတယ်။တပ်ဖွဲ့တွေဖြစ်လာပြီးနောက်ပိုင်းစစ်ကောင်စီရဲ့ပိတ်ဆို့မှုတွေကြောင့်အခြေခံစားတောက်ကုန်နဲ့စေဝါပြက်လက်မှုတွေဟာဆူဆူဝါးဖြစ်နေတယ်လို့ရခိုင်နိုင်ငံရေးသမားတို့ဖြစ်တဲ့ဦးဖေးတန်းကပြောပါတယ်။တပ်ဖွဲ့ဖြစ်နေတဲ့ဘူတီတောင်မောင်တော်အန်စစ်တွေစတဲ့နေရာတွေမှာဆိုရင်အခြေခံစားတောက်ကုန်ဖြစ်တဲ့စံတအိတ်ကို3သိန်းဝန်းကျင်အထိရှိနေပြီးတချို့နေရာတွေမှာဆိုရင်ဝယ်မရတဲ့အခြေအနေထိပါဖြစ်နေတယ်လို့လည်းဆိုပါတယ်။ဒီကတော့နေရာတွေကတော့မြို့ကိုတွားပြီးတော့ဆီဆောင်ရတာအခုမြေပိန်တိုက်ပွဲဆိုတဲ့ခါမှာဒီကနေပြီးတော့နေကိုဆူဆောင်ရတယ်ပေါ့ဒီကဒီလူတွေကအပူဆိုးတာပေါ့နော်ဒါမြေမှာနေတဲ့လူတွေကတော့တွားရတယ်ဆိုတော့အပြင်ကျောင်းကလည်းမရှိနောက်ပြီးတော့အဲ့ဒီလူနေတဲ့နေရာတွေမှာလည်းအဲဒါဒီလူတွေကဆင်းရဲကြတယ်ဆင်းရဲကြတယ်ဆိုတော့အဲ့ဒီလူကလည်းမျက်ဝေပြီးတော့ကျူးမှုရတယ်ဆိုတဲ့ခါမှာအန်ဂျီအဖွဲ့တွေအနေနဲ့လည်းလူရမ်းမှုတွေမရှိသလောက်ဖြစ်နေသလိုနိုင်ငံတကာကူညီတွေကိုလည်းစစ်ကောင်စီကမူခါမူတိုင်းဖြစ်ကြတဲ့ကပိတ်ထားတာကြောင့်စစ်ပီးရှောင်းတွေအတွက်လိုအပ်ချက်ကကြီးကြီးမားမားရှိနေတယ်လို့လည်းဆိုပါတယ်။လက်ရှိမှာတော့မိုးကျလာပြီးမို့စားရေးတောက်ရေးပြင်အမိုးအကာလိုအပ်ချက်တွေလည်းရှိနေတယ်လို့စစ်တွေဒေသခံအမျိုးသမီးတို့ကလည်းပြောပါတယ်။ကက်ခဲဖြစ်နေတဲ့သူတွေကအများကြီးပဲကျမတို့ကိုဆက်သွယ်ပြီးအကူအညီတောင်းတာတွေရှိပေမဲ့လည်းအခုအနေထားအရကျမတို့လည်းတွားမကုန်နိုင်ဘူး။အရင်ကဆို NGO တွေဘာတွေကကူကြတာရှိပေမဲ့အခုကာလမှာကူကယ်ရမယ့်အခြေအနေဖြစ်နေတာလက်ရှိမှာတော့ ULA ဘက်ကတင်ယူထားတဲ့မြို့တွေပေါ်ကိုလည်းဒေသခံတွေကပြန်နေဖို့အခက်အခဲရှိနေသဖြစ်တယ်လို့ဥဖေတန်းကပြောပါတယ်အထူးသဖြင့်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေရှိနေတယ်လို့မန်ရှင်လင်းရေးတွေလည်းဆောင်ရွက်ဖို့ရှိနေတဲ့အခြေအနေဖြစ်နေတာကြောင့်ပြန်ဖို့အဆင်မပြေသေးတာလို့ဆိုပါတယ် ULA ဘက်ကတော့စစ်ပေးရှောင်းတွေကိုကူညီပေးဖို့အတွက်နိုင်ငံတကာကိုမြစ်တာရက်ခံထားပါတယ်ကျွန်တော်ထားအောင်ပါဒီ VIP ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ကျွန်မကတော့ဒီဂျူလိုင်းမှာအားလုံးကိုကျေးဇူးတင်ပါတယ်ရှင်။